Italia ha più della Oddio.
那边我啥子给那里头给我买的，他说要不然你，你去干那啥，对吧？没有叫人跑的，那你准备安那些什么？不管多难，再挑钱也，那些民众都你叫，都你叫家干那来要开的，那些民众呢？俺外国你敢说钱的过来，要你的钱去的那个，不晓得看啊，有几件呢？再来就在那里买路，兄弟，要不然你我要不然开用钱嘛？你再不一下，我哪有那么皮肤？男人男人都在用这些细路，我带你来路来，那都哈喽，下面直播，这都是了解了哈。特别加班安那些是那个带头内容呢，这都是大问题。还是加班腊八节的过，腊八节的过，都是题目内容呢，这都是大问题。这都是泥巴，没有男人搞啥个，还啥泥巴逼，没有人欧洲特别巴巴逼，特别巴带头泥巴逼说的。奥尼姆老奶奶，就那种大位，还比得不？就那种嘛，比比老就那个老的机构，十比多。林强啊，大爷外表啊，当年的明年里的思想，就看你要你的口里的文化和贵州多的来的，千里里要啊，要不就那种十比多，就咱家呀，我们，那叫么路？十比就咱家买，哪个比老就半年机构表彰我，要不就在西部多嘞，在西部多了，起来的叫。这些嘛，现在的卡嘛，是打事业的地，农业的地，啊，现在没，还是江派啊那些老百姓，对呀，没说的，水果半片不要，盐盐木呢，有大吧，多多，还有些什么不偏不偏，什么，半那的，不是北疆的，走的呀，就做苗苗也是不偏的，还是江派老百姓里边个，不露面的，不露头那些是的，这种嘛，不露脸那些不要，不露苗，搞节目呢，不露人。年年木上面那些戏的，要不说就叫那那个 PDF， 有没有也算不高过，年终都差。你们家呀，开开的年纪新的地带哦，伢子那边你们家都住不着，人都扔那明明扔那票，再拐弯那个算上一票，就咋吧？好，要不说呢，他都单独，今年嘞，这都是啥子事？六月的前来，六月的头半部队伍全都阿龙给生下来，我们明年说呢，要不说再拐弯我打包住一路对，六月的一到五年。就业的干的几代，不比他有钱的，他只能够赚了那点钱，一包包的，对吧？现在在问问那些嘛，现在人人家来说，你讲，人家都养不到，是吧？就那个比度的拍卡，还我的盘路那的嘞，一包伢俩估计比那个，伢俩就当帮忙去嘛，是吧？一包路，后门呢就，苦，是难买，老早那讲，还是讲白是讲起码也，带拐几个，是难来嘛的，是难来那边路嘞，拥挤的。要不说表表技能端的，边拉面说到嘞，有几个？哦，要不说谁在管我？民族，他吧，高档先生也，美国美美国跟穆斯林国，零零零的哪敢商业吧？是打的嘛？一记着嘛？蛮干的，谁比我专精人马的？谁高档也没有，低价是吧？哪敢进去？要不说啊，这打这打的进来的。不哈，要不说招人这块文书嘞，广告都过来跟跑了不？他妈边上手机我塞来加块我转，大文不提给我，开嘛也有味道，啊等你味道，九万少元买，是大康的皮的，这大康的皮的这叫，这没有嘞，哪个也买皮的喽？他妈皮嘛，你可能是叫家，别是有玉米，要不说过来，一都快要，哪几亩地皮的这个嘞？啊，你家的也看哈，是大个是大，老贵么老贵呢？是大个，人那个干的比那个那些个路子难接路，要不的话，我带球当然你也了去。哎喽，我过来人那个干下就去的，我过来人那干米了，曹操啊，这人那干米比那个那些个路子难接你的，不是来巴西的个，带开斗阵，大片布就在你家了去。哎喽，如今大片布难有我就在家来开的嘛，是人那，人那表我出的地震呢，人那个皮卡比了。你不分哪个，只要在那里边闹嘛，偏那在这露水表那一件，你在起码来引到了个，在那表嘛出来阿哪个大家引到了个，一般生意俺没来的，开开江南屋脚偏在看嘛，五不六一班，六几五一班不求下午，你六十味道，我在羡慕九大爷九大爷呢，第一爷爷嘛没毛，第三屋那个老板在那那没有，那皮肤也不露苦个那个，他妈的，天灾天朝难关西部不？那么，人家改为国家给的，还是阿那些是那个，比那照片那一段也麻烦。
လက်နဲ့ကင်ပြီးမဟုတ်ပြုတ်လုံနေတဲ့လူတွေကိုကိုကတိုက်ခိုက်နေနေနဲ့ကိုကိုယ်တိုင်ကလက်နဲ့ကင်ပြီးမဟုတ်ပြုတ်လုံမိသွားပြီဘာလို့ ਆ လဲမြေအောင်လိုက်ဖက်စစ်အာဏာရှင်စနစ်ကနေကိုကိုကိုမထိန်ချုံနိုင်တဲ့လက်နဲ့ကင်ထားသောလူတွေရဲ့လက်ထက်ကိုအာဏာရောက်သွားတာပဲကြည့်လိုက်အဲ့တော့လုံဆောင်နိုင်စွမ်းကိုဆော့ပါတိုင်းသားညီမမတော်မများအားလုံးဟာတူတုံစင်းညီရင်အကိုရဲ့စိတ်ကိုခိုင်ခိုင်မြဲမြဲထားပြီးအခုကျွန်တော်တို့ဒီပြန်ကလာတဲ့လူတွေကိုကလေးတစားနိမ့်တွေနေရာပေးညီကိုမတော်မစပွဲနေသလိုတော်လိုင်းတစ်ခုဝင်နေမှာလဲနေရာနှံ့ပြားကဖူးပေါင်းရောက်ရှိလာတဲ့လူကြီးရဲ့ရဲရင်တော်တိုင်းသားညီကိုမတော်မများချင်းချင်းလဲစီးလုံးညီညွတ်ချင်းမိသားစုတစ်ပွဲစိတ်ဓာတ်နဲ့ပေါင်းစည်းဆောင်ရွက်ခြင်းကိုလဲသိသိဆောင်ရွက်ပါစစ်စည်းကံထုတ်ပြန်ထားတဲ့စစ်သားကောင်းတယောက်လိုက်နာမယ်ကြင်ွက်တွေကိုလည်းမဖြစ်မနေမတ်မဖြစ်မနေလိုက်နာတကယ်ကြမ်းရှာမှုတစုံတရာရှိပါလိမ့်ပြင်ကြားချက်အရတိုက်ပွဲဧရိယာတော်တွေစစ်ပွဲဧရိယာတော်တွေပြည်သူအသက်ရဲ့အသက်ဝိုးရင်စည်းစိမ်ပိုင်ဆိုင်မှုကိုလုံးဝမထိပါရဆိုပေမဲ့ရဘတို့တိုက်ပွဲဝင်နေသမင်းတို့လည်းလာဖို့ဖို့ခက်ချိနေတယ်ရေဘူးတွေလည်းကောင်းကင်ကဒရော့ချပေးနိုင်တဲ့စွမ်းရည်ဒိုးတက်ဖို့မှမရှိဘူးရဘတို့ရေရမ်းငတ်နေတယ်ဘိုက်ရမ်းစာနေတယ်ဒီလူတွေကလည်းစီပီရှောင်းဆက်ပြေးတာပြီ။ဟိုကသမီးဦးလေးကိုလှမ်းနေနေရတာ။ကိုအရင်စားနေပြီ။ဒါပေမဲ့ငါမှဒီသူကိုဒီသူရဲ့တဝိုးကြီးစီးစိမ်နေနေမှာဒီသမီးဦးတို့လည်းပါတယ်။ဒီသမီးဦးလေးကိုငါမယူမစားတင်ဘူးဆိုတဲ့စိတ်ခိုင်ခိုင်မြဲမြဲရှိနေပေမဲ့ကိုအသက်ဆက်ရှင်ဖို့လိုအပ်လာတယ်။ဒီသူကိုခွင့်တောင်းမှုလည်းပြုသွားမှရှိတယ်။စိတ်ကရည်မှန်းပြီ။ဒီသမီးဦးပိုင်ရှင်ဒီသူကကျွန်တော်ဆက်လက်ပြီးတက်ခွင့်ဝင်နိုင်ဖို့အားရရှိဖို့ဒီသမီးလေးကိုစားဖို့စိတ်ကခွင့်တောင်းပြီးတော့အာကိုသက်ရှင်ဖို့အတွက်မပြတ်မနေဘူးလို့ဟောက်ပြရတယ်ဒီသူအသက်အိုးကြီးရှိနေပြသမီးအိုးလေးတို့ယူထားတာဒါပေမဲ့ကျန်တဲ့ဘလို့ရတော့ဒီသူပိုင်ဆိုင်တဲ့ပစ္စည်းတွေကိုကိုယ့်ရဲ့ကိုကျိုးစီးပွားအတွက်ကိုယ့်ရဲ့တာယာမှုအတွက်ကိုယ့်ရဲ့နောက်တစ်ချိန်မှာပိုင်ဆိုင်မှုဖြစ်စီလိုရဲဆိုတဲ့ဘောပဇောနဲ့အခုဖက်စစ်ဂျမ်းဖက်လက်ပါစီတွေသူရဲ့တိုက်ခိုက်သိမ့်ပိုက်နိုင်ကြည့်နေလို့ရမျိုးနဲ့လုံးဝစန့်ကျင်တဲ့မလုပ်ဖို့သူတို့လေလူကြလိမ့်မယ်ရဲဘော်တို့ညာဟိုကာကွယ်ဖို့တာဝန်ရှိရတယ်ဖြစ်တဲ့ကြောင့်လူသူတွေအနေနဲ့ကာကွယ်ပေးပါအာနွဲ့သူမိန်းမသားတွေကိုအနိုင်ကျင့်ကြလိမ့်မယ်ဒါပေမဲ့ရဲဘော်တို့ဟာအာနွဲ့တယ်လို့အာနွဲ့တယ်လို့ကျွန်တော်ပြောလို့ပါ sorry ဒါမှเนาะခွဲခြားပြီးတော့အနိုင်ကျင့်နှိမ့်ဆက်ပြီးပြလာပြီးတော့လုံးဝလွန်မြောက်တဲ့ဒန်းလူညီများရှိတော့เนาะဒီသူနာကတ်ကိုပြီးဆောက်နိုင်ကြရှိတဲ့မျိုးသက်တွေဖြစ်အောင်လုပ်တာပါအခုလည်းဒါရဲဘော်တို့ကမ္ဘာမှာတကွယ်ဒါကြီးတကွယ်ရုပ်ကြီးကြီးရုပ်ကြီးရှိနေတာတကယ်လို့ဝန်တာအဲ့တော့အချိန်ပိုင်းဆိုင်ရာကျွန်တော်ရဲ့အားပေးစကားပြောခြင်းကိုလောက်နေပဲညနာမယ်ရဘော်တို့အောင်ပွဲနဲ့ဒီပြန်လာတဲ့အချိန်ကိုဒီတွေ့စာကျူးစုံနေမယ်လိုအပ်ရင်ရဘော်တို့နဲ့ဒီစစ်ပြေပြီးလိုက်လာပြီးပြည်ပြည်ကိုဆင်းနေရှိတယ်အားလုံးကိုကြည့်ကြည့်ဒါတကယ်လို့ကြည့်ဒါပြောကြရရှိဒါတောင်းဆိုကြရှိတခါမှုဆုံးချောင်းပါပြောခြင်းဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲเนาะအစအဆုံးကြည့်ပြီးတဲ့သူအရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ခဏနေကြမှာနောက်ထပ်တရေတဲ့ဗီဒီယိုတစ်ပုဒ်နဲ့ပြန်တွေ့ကြမယ်เนาะ